ကဲဒီနေ့မှာတော့ဆရာတို့အရင်နေ့တွေကရှင်းပြခဲ့တဲ့အကြောင်းတွေကိုအပြင်မှာတကယ်စမ်းသပ်ကြည့်အောင်ဆရာတို့အနေနဲ့ကွန်ပျူတာတစ်လုံးရဲ့ IP address ကိုသိအောင်ဘယ်လိုလုပ်မလဲအဲ့တော့ဆရာတို့ကွန်ပျူတာတစ်လုံးရဲ့ IP address ကိုသိအောင်လို့အသုံးပြုမဲ့ step တွေကိုဒီမှာပြထားပါတယ်ခဏနေဆရာတို့ကွန်ပျူတာနဲ့တကယ်စမ်းကြည့်အောင်အဲ့တော့ Windows Tab key ကိုနှိပ်ပြီးသွားလို့ရှိရင်သူက step menu ကနေတစ်ဆင့် CMD ကိုတွားမယ်လို့ပြောထားပါတယ်ဆရာတို့အနေနဲ့ပိုလွယ်တဲ့ဒီ CMD ဖွင့်တဲ့နည်းလမ်းတွေရှိပါတယ်အဲ့မှာ ipconfig select all ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်ကိုယ့်ကွန်ပျူတာရဲ့ IP address နဲ့ဆိုင်တဲ့ information တွေ MAC address တွေပေါ်လာမှာဖြစ်ပါတယ်အဲ့ဒါတွေကို screenshot ယူပြီးတော့ presentation ပြန်လုပ်ခိုင်းပါတယ်အဲ့တော့ MAC address ဆိုတာဘာလဲ MPv4 address ဆိုတာဘယ်လိုပုံစံမျိုးလဲနောက်ပြီးတော့ email အသုံးပြုပြီးတော့ဒီ poster ပြုလုပ်ပြီးတော့တကယ်ရင်တယောက်ကို poster နဲ့ဒီ information နဲ့ဆိုင်တဲ့အချက်လက်တွေကိုသူတို့ဘယ်လိုမြင်လဲဆိုတာကိုမေးခိုင်းပါတယ်ကဲအခုလောလောဆယ် practical ပြုလုပ်ရမယ့်အချက်တစ်ခုကတော့ကွန်ပျူတာရဲ့ IP address ကိုရှာတဲ့ပိုင်းပဲဖြစ်ပါတယ်နောက် CMD command တွေကိုအသုံးပြုပုံပဲဖြစ်ပါတယ်အဲ့တော့ CMD command တွေကတော့ဆရာအနေနဲ့ဒီသင်ခန်းစာပေးထားပြီးဖြစ်ပါတယ်သင်ခန်းစာအနေနဲ့သိပြီးသားလို့ယူဆပါတယ်နောက်တစ်ခုကတော့ browser ပါပဲဒီ web browser ကိုသုံးပြီးတော့ဆရာတို့က internet စာမျက်နှာတွေကိုကြည့်ရှုရတာဖြစ်ပါတယ်အဲ့တော့ဆရာတို့ browser ဆိုတာ HTML စာမျက်နှာတွေကိုကြည့်ဖို့အတွက်ဖန်တီးထားတဲ့ software တစ်ခုဖြစ်ပါတယ်အဲဒီ software မှာဆရာတို့က HTML စာမျက်နှာတွေကိုဖွင့်ပြီးကြည့်ရတာပါအဲ့တော့ HTML ဆိုတာ Hypertext Markup Language လို့ခေါ်ပါတယ်အဲ့တော့အဲ့ဒီ format အကြောင်းအဲ့ဒီလိုရေးသားနည်းတွေကို chapter 3မှာဆရာတို့သင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ HTML ကိုသုံးပြီးတော့ဆရာတို့ Hypertext တွေပါဝင်တဲ့စာမျက်နှာတွေကိုဖန်တီးနိုင်ပါတယ် Hypertext ဆိုတာဒီတခြား HTML စာမျက်နှာတွေကိုလှမ်းချိတ်ထားတာဖြစ်ပါတယ်အဲ့ link ကို click ခေါက်လိုက်လို့ရှိရင်သူနဲ့ဆိုင်တဲ့စာမျက်နှာကိုမြင်ရမှာဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်ဗီဒီယိုတွေ sound တွေ animation တွေကို HTML နဲ့ချိတ်ထားတာဖြစ်ပါတယ်အဲ့တော့ browser တွေအမျိုးအစားအများကြီးရှိပါတယ် Firefox တို့ Chrome တို့ Safari တို့ Opera တို့အစရှိသဖြင့်အများကြီးရှိပါတယ်အဲ့တော့ browser ကိုသုံးတဲ့ချိန်မှာ address bar ထဲမှာအရင်ကတင်ပြခဲ့တဲ့အတိုင်းပဲဆရာတို့ address bar ထဲမှာ web address ကိုထည့်လိုက်ပြီးတော့ server ကနေပြီးတော့ HTML စာမျက်နှာကိုလမ်းတောင်းအောင်ပါမယ် browser ကနေပြီးတော့ရလာခဲ့ရင်ပြပေးပါမယ်မရလာခဲ့ဘူးဆိုရင် error information ပြပေးမှာဖြစ်ပါတယ်အဲ့တော့ browser တွေကတဖြည်းဖြည်းနဲ့ intelligent ရှိလာတဲ့အတွက်ကြောင့် address ကိုသွားနေကြ address ကိုဆိုရင်အစားဆုံးထည့်စရာမလိုတော့ပါဘူးအစားလောက်ထည့်လိုက်တာနဲ့အလိုတယောက်ပြပေးပြီးတော့အဲ့ဒီစာမျက်နှာကိုတန်းသွားလို့အလွယ်တကူပြုလုပ်နိုင်ပါတယ်ဆရာတို့အနေနဲ့ browser ထဲမှာ address bar ထဲမှာ address အတိအကျကိုထည့်ပေးမှသာလျှင်အဲ့ဒီ address ရဲ့စာမျက်နှာကိုပြပေးမှာဖြစ်ပါတယ်တကယ်လို့ address ကိုအတိအကျမသိတဲ့အချိန်မှာ information တွေကြည့်ချင်ဘယ်လိုလုပ်မလဲဆရာတို့ search engine တွေကိုအသုံးပြုပါမယ် search engine တွေက internet ကြီးတစ်ခုလုံးကိုမှွေနှောက်ပြီးတော့ရှာထားပြီးသားဖြစ်ပါတယ်ဥပမာစာကြည့်တိုက်မှုတစ်ယောက်ကိုဆရာတို့ကလိုချင်တဲ့အချက်လက်တွေတွားမေးသလိုပေါ့စာကြည့်တိုက်မှုကဆရာတို့မတိုင်ခင်နှစ်ပေါင်းများစွာစာအုပ်တွေကိုမှွေပြီးတော့ကြိုတင်ဖတ်ရှုထားတာဖြစ်ပါတယ်ဆရာတို့မေးလိုက်တဲ့အချိန်မှာဘယ်စာအုပ်ထဲကဘယ်နားမှာရှိရဲဆိုပြီးရှာပေးပါလိမ့်မယ်အဲ့တော့ search engine ကလည်းဒီသဘောပါပဲ internet ကြီးတစ်ခုလုံးမှာရှိတဲ့စာမျက်နှာတွေကိုမှွေနှောက်ထားပြီးတော့ဆရာတို့ကအချက်လက်တစ်ခုကိုရှာခိုင်းတဲ့အချိန်မှာအဲ့ဒီအချက်လက်ပါတဲ့စာမျက်နှာတွေကိုရှာပေးမှာဖြစ်ပါတယ်search engine ကရှာပေးတဲ့အချိန်မှာ
အဲ့ဒီအကြောင်းအရာပါဝင်တဲ့စာမျက်နှာပေါင်းအများကြီးထွက်လာမှာဖြစ်ပါတယ်အဲ့ဒီစာမျက်နှာတွေပါတဲ့ hyperlink ကို click ခေါက်လိုက်လို့ရှိရင်အဲ့ဒီဆိုင်ရာစာမျက်နှာကိုမြင်ရမှာဖြစ်ပါတယ်နောက်ပိုင်း HTML ရေးတဲ့အချိန်မှာပို့ပြီးတော့ရှင်းလင်းလာပါလိမ့်မယ် HTML စာမျက်နှာတွေထဲမှာ meta tag လေးတွေပါပါတယ် meta tag ဆိုတာ information လေးတွေပါပဲအဲ့ဒီ information လေးတွေကအခုဒီ web page ရဲ့အကြောင်းကိုဖော်ပြထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီထဲမှာပါတဲ့စာသားလေးတွေကဒီ page ကဘာကိုဖော်ပြခြင်းလဲဆိုတဲ့ information လေးတွေထည့်သွင်းထားတာဖြစ်ပါတယ်အဲ့ဒီ information လေးတွေကို search engine က analysis ပြုလုပ်ပြီးတော့စူးစမ်းပြီးတော့ဘယ်အမျိုးအစားတွေမှာပါဝင်နေဒီ page ကို search ဒီစာရင်းထဲမှာဖော်ပြတင်လာဆိုတာကိုဆုံးဖြတ်ပါတယ်အဲ့တော့ internet ကြီးကအဆုံးအစမရှိကျေပြန့်ပါတယ်ဒါကြောင့်မလို့ဆရာတို့အနေနဲ့ဒီကိုသွားရင်ဟိုရောက်နိုင်ပါတယ်ဟိုရောက်ရင်ဒီကိုသွားနိုင်ပါတယ် hyperlink လေးတွေဟို click ဒီ click ခေါက်ရင်းနဲ့ဆရာတို့ကိုသွားခြင်းတဲ့နေရာကိုဆက်သွားဖို့အနောက်ကိုဆုပ်ဖို့ရှေ့ကိုတိုးဖို့ပြုလုပ်ဖို့အတွက်ဆိုလို့ရှိရင် control တွေပြုလုပ်ဖို့လိုအပ်ပါတယ်အဲ့အတွက်ကိုဆရာတို့ navigation bar ကိုသုံးရမှာဖြစ်ပါတယ်အဲ့ဒီ bar ကိုသုံးပြီးတော့အရှေ့နောက်ပြန်သွားနိုင်တယ် web page ကို refresh ပြုလုပ်နိုင်တယ်ကိုအသုံးများတဲ့ page ကို home page အနေနဲ့ထားနိုင်တယ်ဒါကြောင့် browser ကိုဖွင့်လိုက်တာနဲ့အဲ့ဒီ home page က automatic ပွင့်လာမှာဖြစ်တဲ့အတွက်ကြောင့်တည်တဲ့ address bar တွေထည့်နေစရာမလိုတော့ပါဘူးကိုမကြာခဏဝင်လေးရှိတဲ့ address တွေကိုအလွတ်ကျက်ထားဖို့ဆိုတာမဖြစ်နိုင်ပါဘူးဒါကြောင့်မို့လို့စာအုပ်တွေကြားထဲမှာစာညက်ကလေးတွေချိုးထားသလိုမျိုးပဲအဲ့ဒီ address ကိုဆရာတို့ save လုပ်ထားဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့အဲ့လို save လုပ်ထားခြင်းအပြင်ဒီ address လေးတွေကို browser ထဲမှာစာရင်းတစ်ခုအနေနဲ့တင်ထားပေးမှာဖြစ်ပါတယ်ကိုလိုချင်တဲ့ချိန်ကျရင်အဲ့စာရင်းကို click ခေါက်လိုက်တာနဲ့အဲ့ address ကိုတန်းရောက်သွားမှာဖြစ်ပါတယ်နောက်တစ်ခုက history ပါဆရာတို့အနေနဲ့တွားခဲ့ဘူးသမျှဒီ address တွေကို history ထဲမှာ store လုပ်ထားမှာဖြစ်ပါတယ် browser ရဲ့ history ထဲမှာတင်ထားတဲ့ history တွေကိုပြန်ကြည့်ခြင်းနဲ့ဆိုလို့ရှိရင်ဆရာတို့ဒီ setting တွေက history ကိုတွားလိုက်မယ်ဆိုလို့ရှိရင် user တွားခဲ့တဲ့ date အလိုက်တွားခဲ့တဲ့ web address တွေကိုစနစ်တကျအစဉ်လိုက်တင်ထားတာကိုတွေ့ရမှာဖြစ်ပါတယ် history တွေကနေပြီးတော့လည်းအဲ့ဒီ address တွေကိုပြန်သွားနိုင်ပါတယ်နောက်တစ်ခုက browser ရဲ့အသွင်ပြင်သူ့ရဲ့ setting တွေကိုပြင်ပေးနိုင်ပါတယ်အထူးသဖြင့်တော့ဆရာတို့ပြင်ဖို့လိုတာကတော့ font size နဲ့ font အမျိုးအစားဖြစ်ပါတယ်ဆရာတို့ရွေးချယ်ထားတဲ့ font မှန်မှသာလျှင်မြန်မာစာလုံးတွေကိုမှန်မှန်ကန်ကန်မြင်ရမှာဖြစ်ပါတယ်မြန်မာစာမှာဇော်ကြီးနဲ့ Unicode နဲ့မတူတဲ့အတွက်ကြောင့်ကိုကမှန်ကန်အောင်ရွေးပေးထားမှသာလျှင်ကိုရွေးပေးထားတဲ့ font ကိုမြင်ရမှာဖြစ်ပါတယ်အခုဆရာရှင်းပြခဲ့တဲ့ချက်တွေအားလုံးကိုအသေးသေးပြန်ပြီးတော့စမ်းပြပါဦးမယ်အခုကတော့အကြမ်းမြင်ပြောပြတာဖြစ်ပါတယ်အဲ့တော့ဒီ browser တွေက HTML စာမျက်နှာတွေကိုဖော်ပြတဲ့ချိန်မှာ internet ချိတ်ထားတဲ့စာမျက်နှာတွေမကပါဘူး offline ကိုကွန်ပျူတာထဲမှာတင်ထားတဲ့ HTML တွေကိုယ်တိုင်ဖန်တီးထားတဲ့ HTML file တွေကိုလည်းဖွင့်ကြည့်ဖို့အတွက်အသုံးပြုနိုင်ပါတယ်အခုလောလောဆယ်တော့အသုံးများဆုံးက Google Chrome ပဲဖြစ်ပါတယ်ဆရာတို့အနေနဲ့လည်း Chrome ကိုပဲအဓိကထားပြီးတော့အသုံးပြုပါတယ်အဲ့တော့ဆရာတို့ကွန်ပျူတာတွေကိုသုံးတဲ့အချိန်မှာအသာချက်တွေအများကြီးရှိပါတယ်အင်တာနက်ကိုကွန်ပျူတာနဲ့ချိတ်လိုက်ပြီဆိုရင်တော့အသာချက်ကအရန်ကိုများသွားပါပြီ standalone ကွန်ပျူတာတစ်လုံးနဲ့စာလို့ရှိရင်အင်တာနက်ချိတ်ထားတဲ့ဒီကွန်ပျူတာတစ်လုံးရဲ့စွမ်းဆောင်ရည်ဟာဒါအစပေါင်းများစွာပိုသွားပါတယ်ဒါပေမဲ့အန်ရီရလည်းအစပေါင်းများစွာပိုကြီးလာပါတယ်ကိုယ့်ရဲ့တကူကြီးကိုယ့်ရဲ့ချက်လက်တွေကိုအင်တာနက်ကနေပြီးတော့ hacker တွေဖြစ်စေဒီကြော်ညာပြုလုပ်မဲ့အဖွဲ့တွေကဖြစ်စေယူသွားနိုင်ပါတယ်ဒီ information တွေကိုအသုံးပြုပြီးတော့သူတို့အကျိုးစီးပွားအတွက်အသုံးပြုနိုင်ပါတယ်
အဲ့တော့ကို personal data တွေပါမသွားအောင်လို့ဘယ်လိုအသုံးပြုရမလဲဆိုတဲ့ချက်ကအရေးကြီးတဲ့ချက်တစ်ခုဖြစ်လာပါတယ် browser တွေသုံးတဲ့ချိန်မှာလည်း browser တွေထဲကနေတစ်ဆင့်ကိုအချက်လက်တွေပါမသွားအောင် setting တွေကိုမှန်မှန်ကန်ကန်ပေးထားဖို့လိုအပ်မှာဖြစ်ပါတယ်ဆရာတို့ဒီ setting တွေကိုမှန်မှန်ကန်ကန်ပေးမထားဘူးဆိုလို့ရှိရင်ဆရာတို့ internet ကိုသုံးတဲ့အလေးအထားကိုသိသွားမှာဖြစ်ပါတယ် cookie တွေကတစ်ဆင့်ဆရာတို့ရဲ့အချက်လက်တွေကိုသူတို့တင်ထားနိုင်ပါတယ်အဲ့ဒီ cookie တွေ install မလုပ်ဖို့အတွက်ဆရာတို့ setting ထဲမှာပေးထားနိုင်ပါတယ် browser တွေနဲ့ဆိုင်တဲ့အချက်လက်တွေကတော့ browser တွေပြောင်းလဲသွားတိုင်း browser တွေ version ပြောင်းတိုင်း browser အမျိုးအစားပြောင်းတိုင်းမတူညီနိုင်ပါဘူးဒါပေမဲ့အကြမ်းဖျင်းအဖြစ်တော့တူညီတဲ့ချက်ကလေးတွေရှိပါတယ်ဆရာတို့အဲ့ဒါကိုပြီးလို့ရှိရင်အသေးစိတ်ကြည့်အောင်အဲ့တော့ဒီမှာသူ practice အနေနဲ့သူလုပ်ခိုင်းတာကတော့ဒီ browser နဲ့ဆိုင်တဲ့ information တွေကိုစုစည်းပြီးတော့စာရွက်စာတမ်းတစ်ခုကိုပြင်ဆင်စေချင်တာဖြစ်ပါတယ် assignment တစ်ခုကိုပြင်ဆင်စေချင်တာဖြစ်ပါတယ်နောက်တစ်ခုက browser တွေတစ်ခုနဲ့တစ်ခုမတူညီတဲ့အချက်လက်တွေကိုရှာစေချင်တာပါအားသာချက်အားနည်းချက်တွေကိုစင်းပြုစုစေချင်တာဖြစ်ပါတယ်အဲ့တော့ online မှာလည်းဒီလိုစင်းတွေကရှိပြီးသားဖြစ်ပါတယ်ဒါပေမဲ့ကိုယ်တိုင်စမ်းသပ်ပြီးတော့အသုံးချစေချင်ပါတယ်ဒါမှကိုယ့်အတွက်ဘယ် browser ကဘယ်လိုအလုပ်တွေဆောင်ရွက်ဖို့အတွက်ဆိုရင်ဘယ် browser ကပိုတင်တော်လဲဆိုတာကိုသိလာမှာဖြစ်ပါတယ်ဒီလိုမှတ်စုတွေကိုပြုလုပ်မယ်ဆိုရင်တော့ OneNote ကိုဆရာသင်ကြားပေးတဲ့အတိုင်းအသုံးပြုမယ်ဆိုရင်လည်းအဆင်ပြေပါတယ်ရှားရတာပိုလွယ်ပါလိမ့်မယ်အင်္ဂလိပ်လိုရေးသားတဲ့ချိန်မှာပို့ပြီးတော့အဆင်ပြေတာကိုဆရာတွေ့ရပါတယ်မြန်မာလိုရေးသားတဲ့ချိန်မှာတော့နည်းနည်းလေးခက်ခဲလေးတွေရှိနေတော့မှဖြစ်ပါတယ်ချိုးစာလုံးတွေကိုရေးရတာပြန်ကြည့်ရတာစာလုံးပေါင်းလွဲနေတာလေးတွေကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အင်္ဂလိပ်လိုတည်တံ့ထုတ်မယ်ဆိုရင်တော့သူ့ကိုအသုံးပြုဖို့ဆရာအကြံပေးခြင်းပါတယ်ကဲဒီနေ့သင်ခန်းစာလေးရောနည်းနည်းများသွားပြီဆိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်